เอ็กซ์เทนน่ะแต่ก็ไม่ดูเอ้ยโซลูชั่นก็ต้องไม่อ่ะดิอะเปมาเอ้ยโหตีเนี่ยอีนี้คือโซบิตีเนี่ยดูได้อ่ะเอ้ยก็สะกดกันได้ไงไล่โหลก็ตีอ่ะโหตะช่วยโซลูชั่นเนาะลุงเงินดิลุงเงินดิไอ้โหลคลีเล้ดิอัตตัจี้เนี่ยลุงจี้ดิอ่ะซะตะนี้อะม่าก็สะกดกันได้ดิยังใจกันเลยยังเนี่ยนะมาเจซุติเนาะเลยโซดอะเฉิงนี่ขึ้นดิยังหูจ่าออกแล้วตรุดีอ่ะยังอาเปเอ้ยตัวแล เดี๋ยวอาจารย์ไปอ่ะเนาะดิตะลีไล่ป่าแล้วสรุปอะไฉ่มาตะลีเปลี่ยนไปแล้วอะกูละชื่อบ่เนี่ยเปลี่ยนย้ายโทรมาสรุปกูละยังเหมียวเล่นเนี่ยเปรตติกูละยังช้าเปลี่ยนจริงๆกูอ่ะเนาะตะลีสรุปนี้เนาะขะดาออกมากูเอ๋ยรู้สรุปชื่อเลยฮ่าๆๆชื่อได้ดากูตามเนี่ยแล้วตัวเนี้ยนี่เนี่ยตะยูส่องไงกูรู้เยฮ่าๆๆต้องจับไปชื่อกูอ่ะไอ้ต้องจับไปไล่ชื่ออ่ะเลยอ่ะกูขะดาออกมาฮะ อันนี้แหละอันนี้แหละป่าเนาะนะก็รู้แหละป่าเนี่ยพี่ว่าอีไอ้ไส้ปอนเนาะอีย้ายฉันเนี่ยหามาบะดีมูลามาได้ย้ายได้ย้ายต่อแต่ว่าแม่เลยคู่นอกไปจาลูกชิ้นอีคู่ล้อเสร็จแล้วไปได้สุดว่าอีเปียงนี่ได้เฉยๆเพียงเนี่ยสุดว่าอาจารย์มันเลยนี่ก็ป้าเนี่ยอ่ะป้าเลยเฮาลงเนี่ยชิ้นนึงแล้วก็ปริตติยาอู้สุดอ้าวนี่ไปเปลี่ยนเปียเนี่ยเนาะปริตติยาอ้าวนี่ไปจิเนี่ยทีนี้ยกสุรุษิ้นยังไงยกยังเพิ่นนี่ไปนี่
ော့ကြည့်ရတော့ပါဆိုပိတ်သက်တွေတကယ်အမြင်လေးတွေကြာတော့ပိတ်သက်တော့အဲကြတော့လေလူမျိုးဟိုကိုတိုင်ချင်တယ်လူမျိုးမှ complain မရှိဘူးပေါ့နော်ဒါကတော့အမေကလည်းဘလိုပဲဖြစ်ဖြစ်ဒီက driver တယောက်ဖြစ်တဲ့အတွက်ကိုယ့်ရဲ့ဟိုမိဘဖြစ်နေဦးမလို့နော်ဒါကတော့ driver တယောက်နေတဲ့ကသူဒီဆက်ကကိုနဲ့လိုက်လို့ချပေးတယ်ပေါ့မမူတည်ပြီးတော့ပဲရတော့ဘယ်သူထောက်ပါလဲ extend ဆိုင်ကဘူးတူအေးလို့ဆိုလို့ရှိရင်တော်တော်များများလေအပြင်မှာအေးကိုတည်တဲ့အင်းကြီးကူဆိုပြီးတည်ရဲ့လူတိုင်းကအေးကိုကဆက်ွယ်စလန်းနဲ့ရိုက်လို့ပဲတည်တာဟိုတချို့ရဆိုလို့ရှိရင်တော့ဟိုလူငယ်တွေအဲ့လိုခလေးလေးတွေအသက်ကြီးရဲ့လူကြီးတွေအားစားအမေအမားကဆက်ွယ်စလန်းတွေအရင်ကြိုက်ခင်တယ်အရင်ညနေမှာကျေဆုပ်တင်တော့လဲဆိုတော့အချိန်ကြီးဖြစ်တယ်အရင်ကိုကြာသွားတယ်သူတို့ဒီဟာကိုအရင်အားပေးဟိုအဲ့အတွက်လည်းရတယ်တို့အကြံပေးရတော့မင်းအစ်တလေးရိုက်ပါလားဆိုတော့အဲ့ချိန်မှာဒါအစ်တလေးပြန်ပြီးတော့အခုလက်ရှိပုံနဲ့ပြန်ရိုက်တော့မှာဆိုတော့ကိုလည်းအရန်ညှော်လိုက်နေတော့ပရိသတ်တွေကိုအရန်ချပြချင်နေပြီပေါ့နော်အစ်တလေးဆိုတော့လေတော့ခတ်တော်တော့မှကိုအေရုံးဆောင်လို့ရှိရင်ဟာဟာဟာရှင်လိုက်ဒါကိုတိုင်းပဲအဲ့တော့သူများတွေအရင်ကတရုံးဆောင်တိုင်းသူတို့ရဲ့ဟာဟာဟာသုံးချက်ပဲရှိရင်ကိုကအဲ့သုံးချက်ပဲလိုက်ရရလေအဲ့ဟာကိုခတ်တော်တော့မှဟုတ်အဓိကအတန်ဟောထက်ကနားထောင်သူတို့ဒီအတန်ဟောသူတို့ဘယ်လိုမျိုးပုံဖော်လိုက်ကြပေါ့သူတို့တန်ဆိုရင်ဘယ်လို item မျိုးလုပ်နေမလဲဆိုတာဟောသူတို့ရဲ့အရင်တချို့စကားပြောတဲ့ဟာအစားအမှုရပါပါတယ်ဆိုတဲ့ခံစားချက်ဖြစ်တယ်ဟောအဲ့ဒါပါခံစားလို့ရှိရင်အေးတော့ကြောက်တာအေးတော့အရင်ဟိုနာမည်ကြီးခဲ့တဲ့ဇလန်းတွေကိုကိုတယုတ်ဆောင်လိုက်တော့မှဟိုပြတ်သွားမှဆိုးရဲပေါ့နော်ဒါပေမဲ့လေဟိုပြည်သက်တွေကအခုလိုမျိုးချစ်ပေးကြတဲ့အတွက်ရတော့အရင်ကျေးဇူးတင်တယ်ဟုတ်ပြီ။ဟိုအဲ့ဒါအေးအခုရိုက်တာကတော့နှစ်ကားပဲရှိသေးတယ်ပေါ့နော်။အခုဟိုတေချာမှပဲကြီးရတော့သူထောက်ပြမှာပဲကြီးနေချင်တယ်။ဟောရှိပါတယ်။အေးဟိုလေအေးဆိုတဲ့ရုပ်ရှင်စကားရိုက်တာရှိရင်အဲ့ဒါတစ်ခါလုံးဆိုရင်တော့အကောင့်ပါပဲ။အဲ့ကောင်ထွက်လာရုံတင်လို့ရှိရင်လည်းအပေးကြပါဦး။အဲ့ဟိုလိုရှိရင်တော်တော်များများဆိုတော့မမမိကြအောင်ဟာ City FM ရဲ့လေဟာလိမ့်စာပေးပါသချင်းပါဆိုရင်ခလေးတီးလေးလေးလေးပါဆိုရင်အဲ့ဟာအေးပြောပြမှသာဘုံတော့သိရအေးပြောပြရင်အေးဘယ်သူမှမသိဘူးအေးလိမ့်စာပေးပါဆိုရင်အဲ့သချင်းကြိုက်တော့ဆိုလို့ရှိရင်နော်အဓိကလေးဟိုဘယ်တော့ကကြတော့လုံးစရာမရှိဘူးပေါ့နော်အဲ့ကြီးလာစီပွားရေးတွေဆန်လို့ဆရာကြီးကတော့အူစားမပေးပြတာပေါ့ဒါပေမဲ့အေးအရန်ဝတ်သူကပါအေးတရားလေးပြန်လုပ်ပါပေါ့အမေကတော့အေးရတော့လောလောဆယ်ဟိုပုံစံဟိုတစ်ခုနဲ့ကိုယ့်ညီနေဒီပုံစံတစ်ခုနဲ့တွားရမယ်ဒီရမကြိုက်ဘူးပေါ့နော်အခုဒီပရိသတ်တွေညင်ပါလေအေးနဲ့လိုက်တယ်လို့ထင်နေသူရှိရင်ရှိမယ်မလိုက်ဘူးလို့ထင်နေသူရှိရင်ရှိမယ်ပေါ့နော်အဓိကကတော့အေးရတော့ကိုယ်စိတ်ပြောင်းလဲမှမူတည်ပြီးတော့စပင်းအောင်ဆိုလို့ရှိရင်လည်းပြောင်းရင်လည်းပြောင်းလိုက်တာပဲအဲ့လိုမျိုးရိုင်းသိစင်းသားမနေဘူးပေါ့အေးရတော့ပုံစံတစ်ခုလေးကိုသူကအငဲအကြိုင်းနေရတာမကြိုက်ဘူးခုလည်းအဲ့လိုမျိုးဒီပုံစံကြီးတိုင်းနဲ့အကြိုင်းနေမနေသေးချင်းပေါ့ချို့ရကြလဲစပင်းမဲလေးနဲ့ပို့ပြီးတော့ချစ်တယ်လို့ပြောရခြင်းရှိရင်တချို့ကြတော့ဒီစပင်းလေးနဲ့ပို့လိုက်တယ်လို့ပြောရခြင်းရှိရပေါ့ဒါကတော့မျိုးပါပဲအေးကဒါကတော့ဟိုချစ်ပေးရဲ့ပြည့်စက်တွေကတော့သူတို့ရဲ့မျိုးလုံးမြင်ပါတယ်ချို့ကြတော့ဘယ်လိုမျိုးချစ်တယ်ပုံစံမျိုးတော့
ဒီကကလည်းကိုယ်စိတ်ချမ်းသာနေမှာပဲကိုယ့်ကိုယ်ကိုယ်ပြီးကြည်ကြည်နိုင်မှာပဲเนาะစိတ်ချမ်းသာလို့ရှိရင်အဲကိုယ်ကိုယ့်ကိုယ်ကိုယ်ဘာဖြစ်နေလဲတော့မကြည့်နိုင်ဘူးဘယ်ရောက်လို့လို့ရှိရင်အရင်လည်းစိတ်ချမ်းသာတယ်ဟိုအရင်လည်းဟိုပျော်ပျော်တယ်ပေါ့နော်ဆိုတော့အိမ်မှာလည်းတချို့ကိစ္စလေးအစီအပြေဝိုင်းဆိုတော့ပျော်နေရဆိုတော့ကိုယ့်ကိုယ်ကိုယ်ကိုယ်ပြီးဒီရက်ပိုင်းထဲမှာပိုကြည့်ပေးနေတာပေါ့ချစ်တယ်လေခွတ်တက်တွေကလည်းချစ်ပေးတယ်ခဲ့ရဲ့မိသားစုတွေကလည်းချစ်ပေးတယ်အဲ့တော့အကုန်လုံးရဲ့အချစ်တွေကိုခံနေရကိုယ်ကစိတ်ချမ်းသာเนี่ยถ้าเราเนี่ยมันมาโอ้ลูกอ่ะท้ายแต่ๆตัวไม่ห่มป่ะครูเนี่ยอาชีพโหชื่อตายมั้ยเนี่ยอาเปลี่ยนตัวแล้วชื่อโหชื่อตายมั้ยเนี่ยเนี่ยตะเมตะตะจีต้องอยู่ท่าได้ค่ะไม่สิมาแล้วมันไม่ใช่ป่ะทีต้องว่าคือสแลนด้วยนี่โหคันนะพลัสเนี่ยสแลนด์แชนเนี่ยอ่ะเซปเทมเบอร์2เนี่ยนี่อัปเดตเสร็จตะเน่นาเนี่ยตอกจ๋าญา9นาทีกว่าเนี่ยนี่ไปแล้วแก้ตามาขึ้นโหปริเทศที่เอาส่งเนี่ยก็ได้จ๋าป่ะโอเคป่ะ